မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆန္ဒပေတာညွှန်ကြားမှုအစီအစဉ်နာမှာနှစ်ထောင်၂၃ခုနှစ်ဇွန်လ၅ရက်နေ့ည9:00နာရီကျင်းပပြန်တဲ့မိုးလေဝသတင်များကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6:00ခွဲချိန်တက်ထွက်ရှိခဲ့တဲ့မြေဆုံးပူချိန်များမှာနေပြည်တော်မှာ39ဒီဂရီဆယ်စီယပ်69ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ32ဒီဂရီဆယ်စီယပ်88ဒီဂရီဖာရန်ဟိုက်နဲ့ မန္တလေးမြို့မှာ36ခုနှစ်ဒီဂရီဆယ်စီယပ်69ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6:00ခွဲချိန်မိုးလေဝသဇိုလိုမှာဖမ်းယမ်းရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်သက်တဲ့မှာတိမ်ထူတတ်နေပါတယ်။မြန်မာနိုင်ငံဘက်မှာကတော့တပြည်လုံးမှာမိုးတိမ်တောင်များဖြစ်တော်မူအားကောင်းနေပြီးအဆိုပါမိုးတိမ်တောင်များရွေလျားရာနေရာတစ်လျှောက်မှာလေပြင်းများတိုက်ခတ်ခြင်
ဖြစ်ပေါ်နိုင်ပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပ္ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်သုံးလေးအကောက်နေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်သစ်တဲ့မှာတိမ်ထူထပ်နေပါတယ်မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်မုတ်တမောင်ခွေမွန်တနင်္သာရီကောက်ရံတစ်ချောင်းနဲ့ကမ်းလွန်မလဲပင်တို့မှာတစ်ခါတည်းရန်မိုးတက်လေးပြင်များကြောက်ပြီးလှိုင်းကြည့်နိုင်ပါတယ်မိုးတက်နေပြင်ကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်မလဲပင်တို့မှာတစ်ခါတရံမိုးတက်နေပြင်များကြောက်ပြီးလှိုင်းတင်တဲ့မှာလှိုင်းကြည့်နိုင်ပါတယ်။မိုးတက်နေပြင်ကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင့်မှာမြဝကျွန်းပေါ်မုတ်တမခွေမွန်တနင်္သာရီကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်မလဲပင်တို့မှာကိုးပင်မှာဆက်တဲ့ပေးကန်နေရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်မလဲပင်တို့မှာခွနပေမှာကိုဗေကန်ရှိနိုင်ပါတယ်မနှက်ပြံမွတ်တဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရနှံပြမကွေးတိုင်းဒေသကြီးရှမ်းပြည်နယ်ရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရစိတ်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နယ်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျမိုးထစ်ကြောင်ရပြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်နေပြည်တော်နယ်အနီးတစ်ဝိုက်အတွင်းမနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ကြောင်ရပါမယ်အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလေနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလေနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနည်းဆုံးပူချိန်မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတနင်္သာကြီးတို့မှာနေရာနှံပြမိုးထစ်ချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအစမ်းမှချမ်းသာကြပါစေရှင်။